ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကကျေးရွာပေါင်း20ကျော်ကစာဝတ်နေရအတွက်အခက်အခဲဖြစ်နေတယ်လို့ဒေသခံတွေနဲ့သူတို့ကိုကူညီဆောင်ရွက်ပေးနေတဲ့သူတွေကပြောပါရတယ်။ဒီတဲ့တင်ကိုစောပွဲရတင်ဆက်ပေးထားပါရ။ကုတ်ခိုင်မြို့နယ်ထက်ကကျေးရွာအသီးသီးကဒေသခံရွာသားတွေကလက်ရှိနိုင်ငံရေးချင်းနေဒေသအတွင်းဖြစ်ပွားနေတဲ့စိတ်ပနိပခါတွေနဲ့ကိုဗစ်-19ရောဂါကူးစက်မှုတွေကြောင့်အ
ုံနိုင်တဲ့ဟုတ်တယ်အခက်ခဲတော့များတယ်အေးလားအခုယောဂလာပြီဆိုဘယ်မှအတော်လို့မရဘူးတယ်ကုတ်ခိုင်မြို့နယ်အတွင်းကမန်ရန်ပါဂျူစဖြူမန်အောင်စုစည်းကျောင်းပြင်ပန်လုံပန်စေးမန်ပိန်ကောင်းလိန်နာဝိုင်းမန်လွယ်ဘဝတို့အပါအဝင်တခြားရွာပေါင်း၁၂ရွာကျော်ကပြည်သူတွေတရက်တည်းစောင့်နေပုံမှုခက်ခဲလာတယ်လို့မန်ရန်ကျေးရွာကဒေသခံရွာသူအမျိုးသမီးတူကပြောပါတယ်အခက်ခဲအရင်ထက်ဆိုတော့အခုကခက်ခဲရင်အများကြီးဖြစ်တော့တော့အမျိုးသားသူတယောက်ထိလိုက်ချဆိုတိတ်ပြီးတော့မလောက်စားအလုံးဖြစ်သွားတယ်ပေါ့အားကြောင့်ဒီလိုအခက်ခဲဖြစ်နေတဲ့ကျေးရွာပေါင်း၂၀ကျော်ကဒေသခံရွာသူရွာသားတွေအတွက်ကုတ်ခိုင်လူငယ်ဖွဲ့freelance ကစားတော့ကုန်တချို့ကိုတက်နိုင်လည်းမသွားရောက်လူတန်းပေးနေတယ်လို့အဖွဲ့ရဲ့တာဝန်ရှိသူတူကပြောပါတယ်။ freelance ကအလူလာတာကကုခံမျိုးကရှိတဲ့မန်ရန်ကျေးရွာမှာလာပြီးတော့မှဟိုအခြေခံစားတော့ကုန်တွေတို့လာပြီးတော့မှလှူပေးတာဖြစ်ပါတယ်။စားတော့ကုန်တွေအများကြီးအကူအညီလိုအပ်နေတယ်ဆိုပြီးတော့မှကျွန်တော် freelance အဖွဲ့ကတို့ဆက်သွယ်လာတယ်။ဆက်သွယ်လာတဲ့အခါကျတော့ကျွန်တော် freelance အဖွဲ့ကလည်းဒီအလူရှင်တွေအားလုံးဝိုင်းပြီးတော့မှအပူပေါင်းပါဝင်ပေးထားတဲ့ဒီအလှူငွေတွေအကုန်ပစ္စည်းတွေကိုကျွန်တော်ဝိုင်းဝန်းစုပြီးတော့မှပေးလူချင်းဖြစ်ပါတယ်ကျွန်တော်အဖွဲ့ကတော့တဦးတယောက်ချင်းစီရဲ့အလှူရှင်လည်းမရှိဘူးနိုင်ငံရေးနဲ့ဆက်နွယ်တဲ့အဖွဲ့တွေလည်းမဟုတ်ပါဘူးလို့ဒီအောက်တိုဘာလအတွင်းမှာ freelance ကုတ်ခိုင်လူငယ်အဖွဲ့ကကုတ်ခိုင်မြို့နယ်ထက်ကပါဂျူရွာကဒေသခံပြည်သူတွေအတွက်စာနယ်ဇင်းကတချို့ကိုတွားရောက်လူဒန်းပေးခဲ့ကြပါတယ်ကုတ်ခိုင်မြို့နယ်အတွင်းရှိမန်ရန်ချေးရွာကအိတ်ထောင်မိသားစု25စုအတွက်လည်းစံစီစာချက်သွန်နဲ့ငချောက်စားတဲ့စားတောက်ကုန်တို့ကိုကုတ်ခိုင်လူငယ်ဖွဲ့ကတွားရောက်ပေးလူခဲ့ကြပါတယ်